မမဟောတထားမြို့သားရေးကိုပိုင်ထက်တန်းကြောင်းမှုမှာတရားလိုဖြစ်သူကိုမမှန်သက်သည့်တင်သွင်းမှုနဲ့ရေးယူပေးဖို့မြို့နယ်တရားရုံးကိုဦးတိုက်လျှောက်ထားတဲ့ကိစ္စကိုဒီလကုံမှာဆုံးဖြတ်သွားမှာပါ။နိုင်လင်းဦးသတင်းပေးပို့ထားပါရခင်ဗျာ။ဆရာတော်ဦးဝိဒသူရဲ့ဦးဆောင်မှုနဲ့လုပ်နေတဲ့မမဟောတထားမြို့သားရေးကိုပိုင်ထက်တန်းကြောင်းတိဆောက်ရေးကော်မတီအဖွဲ့က9ဦးကိုပသိမ်ကြီးမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှကော်လိုက်တော်အရာရှိဦးညွန့်လင်းက1889ခုနှစ်အထက်မြမပြည်မြေနဲ့အခွန်တော်ဥပဒေပုံမှန်69နှစ်နဲ့တရားစွဲဆိုထားတာပါ။ဦးရိုက်လျှောက်လာမှာပူရဲပါတဲ့ပသိမ်ကြီးမြို့နယ်စီမံခန့်ခွဲရေးကော်မတီရဲ့ဆောင်ရွက်ချက်မှတ်တမ်းဆိုတဲ့စာမှာကာကံရှင်တွေရဲ့လက်မှတ်ထိုးတာမပါတဲ့အတွက်မမှန်သက်သည့်တင်သွင်းမှုနဲ့ရေးယူပေးဖို့ဆောင်ရွက်တာလို့တရားစွဲဆိုခံထားတဲ့ဦးစောဝိတ်ကပြောပါတယ်။ပသိမ်ကြီးမြို့နယ်စီမံခန့်ခွဲမှုကော်မတီဆောင်ရွက်ချက်မှတ်တမ်းဆိုတော့အဲ့ဒီပုံမှာသူတို့ရေးထားတာတွေရှိပါတယ်။အဲ့ရေးထားတဲ့ထဲအောက်ဆုံးမှာကြပါဆိုတော့အောက်ဖော်ပြပါလူတွေရှိမှာတဲ့ဒါကျွန်တော်တို့ကနေပေါ်မှာလက်မှတ်ရေးထိုးပါတယ်ဆိုပြီးတော့ရေးတယ်။ရေးပြီးတော့မှအဲ့ဒီမှာမဟုတ်မဟုတ်မမဟုတ်တာပေါ့နော်ဖြစ်မှာချင်းမြောက်အောင်မြေအဖွဲ့ကိုစားလက်မှတ်ရေးထိုးသူများဆိုတော့မှဦးနိုင်ဝင်းထွန်းရဲ့ကျွန်တော်ဦးစောဝင်းရဲ့နောက်တော့ဦးတန်းသေးရဲ့ပေါ့နော်ဒါပေမဲ့အဲ့ဒီမှာကျွန်တော်လက်မှတ်ရေးထိုးတာမရှိပါဘူးလက်မှတ်ရေးထိုးတာမရှိလို့တခါအခုတရရလို့ဖြစ်တဲ့ဦးညွန့်လင်းကိုတိုင်လည်းလက်မှတ်ရေးထိုးတာမရှိပါဘူးအဲ့မရှိဘဲနဲ့ကြံတဲ့ထွေဥစားကြံတဲ့ဥစားပေါ့နော်ဥစားဒီမြို့နယ်ရဲမှုတို့ဦးရေရရှိတို့ကလက်မှတ်ထိုးထားကြတယ်အဲ့ကိစ္စဟာအမှန်တကယ်ကျွန်တော်လည်းမသိခဲ့တဲ့ကိစ္စဖြစ်တယ်နော်ကျွန်တော်ကိုယ်တိုင်လည်းလက်မှတ်မထိုးတာဟုတ်အဲ့ဒါကြီးကိုသူတို့ကရှင်ပြအဲ့ပေါ်မှာလိုလိုရေးထားပြီးတင်လာတဲ့စာဖြစ်တယ်အဲ့ဒါဟာဒါတမင်မဲဒါကျွန်တော်တို့ကိုအုံဆွဲထားတဲ့ဥမြင့်ဥပါခုနှစ်ဥကိုအပြည့်ရစေခြင်းတော့ဒေါက်တာမျိုးဥပါခုနှစ်ဥအပြည့်ရစေခြင်းတဲ့သဘောနဲ့တည်ထောင်ပြန်ရလာတာပဲမမ်မော်ဒရာမျိုးသားကြီးကိုပိုင်ထိုင်တန်းကျောက်တိဆောက်ရေးကော်မတီဖွဲ့ဝင်ခုနှစ်ဥကိုပသိမ်ကြီးမျိုးနဲ့တရားရုံးမှာအော်တိုဘာလ16ရက်နေ့ကရုံးထုတ်ခဲ့ပြီးတရားလိုကိုစစ်ဆေးခဲ့ပါတယ်စစ်ဆေးမှုမှာတရားစွဲဆိုတဲ့အချက်မှာပေါ်ပေါက်တာကိုတွေ့ရှိရတယ်လို့တရားလွှတ်တော်ရှင်းနေဦးစော်လွင်ဦးကပြောပါတယ်ပညာရေးအတွက်လိုအပ်နေတဲ့ကလေးတွေကြောင်းတက်လို့မရဘူးဒါဆိုရင်အစိုးရနဲ့အတူအနာဂတ်ကိုတွားနေတဲ့ကျွန်တော်တို့ဥဆောင်ပေးနေတဲ့လူတွေကိုတရားစွဲခံဆိုရင်ဒီလူတွေအတွက်လည်းနစ်နာတယ်လို့တိုင်းပြည်တော်ညားစာနစ်နာရတဲ့ကျွန်တော်ဒီအပိုင်းတွေကိုကျွန်တော်အနေနဲ့စစ်ခဲ့တယ်ကျွန်တော်အနေနဲ့ကလည်းဒီအမှုအခမဲ့လိုင်းရတာဆိုရင်ကျွန်တော်စုံစမ်းတယ်စုံစမ်းတဲ့အခမဲ့ဆရာတော်တွေဥဆောင်တယ်နောက်ပြီးတော့ဒီစွဲခံတဲ့ပုံကိုယ်တွေဥဆောင်တယ်နောက်ကော်မတီဝင်တွေဥဆောင်တယ်ဥဆောင်တယ်ဥဆောင်ပြီးကကြမှာအခမဲ့ဆောင်ရွက်တဲ့ကြောင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအခမဲ့လိုက်တယ်ဒီအစ်စ်မှာဆိုလို့ရှိရင်တရားစွဲဆိုတဲ့အချက်မပေါ်ပေါက်တာကိုကျွန်တော်အနေနဲ့စစ်ခဲ့တယ်နောက်တစ်ခုကကျွန်တော်တို့နင့်နာသူမဟုတ်တဲ့အကြောင်းကိုကျွန်တော်အနေနဲ့စစ်ခဲ့တယ်အဲ့ဒီအကြောင်းကိုပသိမ်ကြီးမြို့နယ်ကြောက်ချောကျေးရွာမှာရှိတဲ့ရှေ့ရခခန့်ကျဲဝန်းတဲ့မြေပေါ်မှာစောင့်လုံမှာဖြစ်ပြီးလက်ရှိအနေထားမှာအော်ဒရိုင်းမုတ်ဦးနဲ့ဝီစီတွင်းတူတာတွေဆောင်ရွက်ထားပြီးဖြစ်ပါတယ်မမ်မော်ဒရာမျိုးသားကြီးကိုပိုင်ထက်တန်းကျောင်းစောက်ဖို့ရာမန္တလေးတိုင်းဒေသကြီးအစိုးရကခွင့်မပြုပေမဲ့ဇန်နဝါရီလ26ရက်နေ့ကကျောင်းစောက်လုပ်ဖို့ပနက်ရိုက်ခဲ့ပါတယ်စောက်လုပ်မဲ့ကျောင်းဟာ40ကျောင်းတောင်ဖြစ်ပြီးတော့ကျပ်သိန်း4000ကျပ်ကျမယ်လို့သိရပါတယ်မော်ဒရာမျိုးသားကြီးကိုပိုင်ထက်တန်းကျောင်းရန်ကုန်ကို2016ခုနှစ်မော်ဒရာမျိုးသားကြီးကိုပိုင်ထက်တန်းကျောင်းတောင်ကုတ်ကို2019ခုနှစ်မှာဖွင့်လွှတ်ခဲ့ပါတယ်ကျွန်တော်နိုင်လင်းဦးပါ Okay, I'll do it.